အားလုံးပဲမင်္ဂလာပါ food story ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ရောက်နေရတော့တောင်ကလာရတနာလန်ကျိုင်းဆန်ဖျားနဲ့မလိခအင်အားကြားမှာရှိတဲ့သင်းပြန်မွေးမာလာရှန်ကောနဲ့မာလာလူတို့ဆိုင်ဖြစ်ပါတယ်ကျွန်တော်ဒီနေ့အဝင်နဲ့အတူတူကျွန်တော်တို့လာပြီးတော့စတောက်မှာဖြစ်ပါတယ်ကျွန်တော်နဲ့အတူလိုက်လံခံစားကြည့်ပါဦးကျွန်တော်ဒီတင်းပြန့်မွေးဆိုင်နဲ့ရောက်ပြီပေါ့နော်အမဒီမှာမီနူတွေ့ရတယ်မာလာရှန်ကောရှိတယ်မာလာဒိုလိုရှိတယ်ချက်တုံမွေးချက်ချီတော့ရှိတယ်ဖတ်ထုတ်ကျော်ရှိတယ်အဲ့တော့ဒီတွေကတချို့ဟာကျွန်တော်မီဆန်းပြီးတော့မှားကြည့်ရမာလာဒိုလိုကကျွန်တော်တို့တော်ရွေးရအဲ့တော့တော်ရွေးမယ်လိုက်ခဲ့ကြအောင်မာလာရှန်ကောကအလက်ဆာဒါကတော့မာလာတုတ်ထိုးဖတ်ထုတ်ဦးကကျော်ကျက်သွန်ဖြူကျက်ချေတာဆိုတော့ကကျွန်တော်တို့ဒါတွေကိုမီးစမ်းကြည့်မယ်ကနအူးနေနဲ့ဒီခွက်တွေပိုးသက်ထားတာသဘောကြတယ်အဲ့ဒါကိုဖောက်ပြီးတော့ရအောင်လုံးမ250ပဲကြာတယ်အဲ့ခွက်ပိုးသက်ထားတာသဘောကြတယ်မာလာတုတ်ထိုးလည်းမိုက်တယ်အမလာဒုတ်ထိုးကအသားတွေဆိုရင်900အရွက်တွေဆိုရင်300အဲ့တော့ဟိုအရေကတော့ကျွန်တော်စိတ်ကြိုက်တောင်းလို့ရတယ်ဒါပေမဲ့တိုးမှဟို1000နဲ့ပဲအဲ့တန်တယ်ဒုတ်ထိုးလေးအရင်စားကြည့်မယ်ခုနကမလာဒုတ်ထိုးတွေကကျွန်တော်1000စားကြည့်ရအသားထဲမှာမလာအရသာဝင်နေတာတကောင်မိုက်တယ်အဲ့ဒါကိုကျွန်တော်သဘောကျတယ်ပြီးတော့နောက်တစ်ခုကဒီအရေလောက်တဲ့ခါမှာတို့က ready made တွေဟိုမတုံးကြဘူးတို့ကိုယ်တိုင်ဆက်ထားတဲ့ဒီဒီမာလာအရေအတွက်ဆက်ထားတဲ့အားမျိုးတွေနဲ့တုံးထားတဲ့အတွက်ကြောင့်တော်တော်မိုက်တယ်ဒါပေမဲ့အရေတော့ကျွန်တော်မတောက်ကြည့်ရသေးဘူးအရေလေးဆန်တောက်ကြည့်ကြည့်အဲ့နောက်တစ်ခုကမာလာရှန်ကောနဲ့ပွဲလမ်းမှာတောင်းလေးတောင်းပဇွန်နေဆိုလည်းအများကြီးပါဒါပေမဲ့ကျွန်တော်ပဇွန်အဲ့လောက် favorite မဟုတ်ဒါပေမဲ့ပဇွန်ကြိုက်တဲ့လူတွေတော့ပဇွန်ကအရင်ပဇွန်နေတိုင်းအများကြီးပါတယ်ကျွန်တော်ကတော့အသားလေးတွေနောက်တစ်ခုကဒီလိုအလုံးလေးတွေသဘောကျတယ်အဲ့ဒါတွေလည်းများများဆက်စားပါတယ်ပွဲလက်မှာတောင်းလေးတောင်းတန်တယ်လို့အရင်ခံစားရတယ်ပြီးတော့ခေါက်ဆွဲပို့ထည့်မယ်ဆိုရင်လည်းနောက်ထပ်1000ပဲပေးရတယ်ဒါမှမဟုတ်လေကွက်ကိုတော့ရွေးမယ်ဆိုရင်တော့ရတယ်အယူမယ်ဆိုတော့သူ့မှာဒီ grand light ဈေးနှုန်းလေးတော့ရှိရပါတော့မာလာတို့တို့အရေလိုပဲဒီမာလာရှန်ကောရဲ့အနှစ်ကလည်းဒီတင်းပြတ်မွေးဆိုင်ရဲ့တီးတန့်ထုတ်ထားတဲ့အားမျိုးတွေပေါ့နော်ဟို ready made တွေမတုံးတဲ့အတွက်အရင်ဟိုထုံနေရမျိုးပြီးအရင်ဆက်နေရမျိုးအဲ့လိုအရသာတစ်ဖက်တည်းကိုပဲအရင်ရောက်သွားမျိုးမရှိဘူးနောက်တစ်ခုကကျွန်တော်ထူးကြကြခုနကမာလာတို့တို့တော်ယူရဲ့အချိန်မှာကျွန်တော်တွေ့ခဲ့တယ်အချိုကျော်ဆိုတာလည်းရှိတယ်။အဲ့တော့ကျွန်တော်အချိုမကြိုက်တဲ့လူတော့အချိုကျော်တော့ပါလဲတော့မသိဘူး။ဒါပေမဲ့အချိုကြိုက်တဲ့လူတွေလည်းစမ်းစားကြည့်လို့ရတယ်။ဘာလို့ဆိုမာလာချန်ကောကိုအချိုကျော်ဆိုတော့ကျွန်တော်မတွေ့ဘူး။ဒီအောင်မှကျွန်တော်တွေ့ဘူးပဲ။အဲ့တော့အချိုစားတဲ့လူတွေဆိုတော့ဒီဆိုင်မှာလာပြီးတော့စားဖို့ကျွန်တော်ဖိတ်ခေါ်တယ်။နောက်တစ်ခုကသူ့ရဲ့ဖတ်ထုတ်ဦးကကျော်လဲစားလို့ပြီးသွားပြီဆိုတော့ဒီဆိုင်မှာအချိုပွဲအနေနဲ့အေးနေရတယ်ဒါပေမဲ့ထူးထူးခြားခြားအပူကြကြောက်ကြောရှိရဲ့နှုတ်ကြောက်ကြောရှိရဲ့အဲ့တော့ကျွန်တော်ဒါလေးစားကြည့်မယ်ဟိုထွေတူးမဟုတ်ဘူးနှိုးရတာလေးနဲ့ကြောက်ကြောပဲဒီတိုင်းပဲဒါပေမဲ့အပူကြကြောက်ကြောမိုက်တယ်နည်းနည်းခါခါလေးနဲ့စားလို့ကောင်းတယ်အချိုကတော့အရန်ခါရလို့ပြောတယ်ဒါပေမဲ့ကျွန်တော်ကတော့အပူကြကြောက်ကြောကြိုက်တယ်ခါခါလေးနဲ့အခါကြိုက်တဲ့လူတွေပေါ့နော်ခါခါလေးနဲ့စားလို့ကောင်းโอเคအားလုံးပဲကျွန်တော်ဒီနေ့သင်းပြတ်မွေးဆိုင်မှာတော့ကျွန်တော်စားတောက်လို့ပြီးပြီအဲနောက်ထပ်နောက်ပတ်တွေမှာလည်းကျွန်တော် food story ရနေအဝင်းနဲ့အတူကျွန်တော်ဘယ်ဆိုင်တွေမှာဘယ်လိုသွားပြီးဘယ်လိုစားတောက်ကြမလဲဆိုတာစောင့်မျှော်ကြည့်လိုက်ပါ